ပြည်ထောင်စုများများအားလုံးဆိုကျွန်တော်တို့မြန်မာအသင်းနဲ့အင်ဒိုနီးရှားအသင်းတွေပွဲစဉ်ကတော့ပြီးဆုံးသွားခဲ့ပြီဖြစ်ပါတယ်ပွဲစဉ်ပြီးဆုံးသွားတဲ့အချိန်မှာကျွန်တော်တို့မြန်မာအသင်းအနေနဲ့အင်ဒိုနီးရှားအသင်းကိုတကူကူမရှိဆိုတဲ့ရလဒ်နဲ့ရှုံးနေသွားခဲ့ပြီးတော့အုပ်စုအဆင့်အနေနဲ့လဲပြန်ခဲ့ရပြီဖြစ်ပါတယ်ဟုတ်ပါဘူးကုတီးယားစီသူတွေကျွန်တော်တို့ဒီနေ့မြန်မာအသင်းအနေနဲ့ကျွန်တော်မြန်မာအသင်းအနေနဲ့ဒီနေ့ပွဲစဉ်မှာပြိုင်ပွဲအသင်းကိုတကူကူမရှိရှုံးနေခဲ့ပြီးတော့ထွက်ခွာခဲ့ရပြီဆိုတော့ဒီနေ့ပြိုင်ပွဲနဲ့ပတ်သက်ပြီးတော့ဘုဘာပြောချင်တယ်ကိုနေ့ပြိုင်ပွဲကတော့ကျွန်တော်တကယ်လဲစိတ်ပြတ်ဖို့ကောင်းခဲ့ပါတယ်တကယ်ကြီးစုနေတဲ့ပြည်သူတွေလည်းခုချိန်ဒီကျွန်တော်ထင်ပါတယ် TV ရရင်ထားနိုင်မှာမဟုတ်သေးပါဘူးကျွန်တော်တို့လည်းတကယ်ကိုရင်နေအောင်မကောင်းပါဘူးဒါပေမဲ့ဒီပြန်ပွဲကနောက်ဆုံးပြန်ပွဲလည်းဖြစ်တယ်ကျွန်တော်အုပ်စုပွဲတွေအရင်လည်းအရေးကြီးတဲ့အချိန်မှာဒီတုံးလာတဲ့လူစင်းအရာပေါ့နော်အလဲထဲမှာတော့သူလူငယ်တွေတော့အဓိကတုံးသွားခဲ့တယ်လူငယ်တွေရဲ့အနေနဲ့ပေါ့နော်သူတို့အတက်နိုင်ဆုံးကစားနိုင်ခဲ့ပြီမဲ့ဒီပွဲရဲ့ရလဒ်ကိုသူတို့မထိန်ချောင်းနိုင်ခဲ့ဘူးပေါ့နော်သူတို့အကောင်းဆုံးကြိုးစားကြတယ်ဒါပေမဲ့ပြည်သက်တို့အတိုင်းမီတို့လိုအပ်တဲ့ရှားလက်တစ်ခုတော့သူတို့မယူဆောင်သွားနိုင်ခဲ့ဘူးပေါ့เนาะကျွန်တော်တို့ကွင်းလေမှာပွဲစားရဆိုတော့ကျွန်တော်တို့အင်ဒိုနီးရှားရဲ့ဒီတိုက်စစ်ကိုကျွန်တော်တို့ခံရတယ်ခံရတဲ့အချိန်မှာကျွန်တော်တို့ဘက်ကတေချာစနစ်တကျနဲ့ပြန်ပြီးမဖြိုဖျက်နိုင်ပဲပြရပြပြီးပေါ့เนาะလူငယ်လောပြီးတော့ဖြစ်သွားတဲ့အချိန်မှာကျွန်တော်တို့ကအင်ဒိုနီးရှားရဲ့ကစားအောက်ကိုရောက်သွားတယ်ရောက်သွားတဲ့အချိန်မှာကျွန်တော်တို့ပနတီဂိုးပေးလိုက်ရတယ်ပေးလိုက်ရဲ့နောက်ပိုင်းကျွန်တော်တို့ပြန်ပြီးမထလာနိုင်တယ်တော့ဟုတ်ကဲ့ပြောမယ်ဆိုရင်ဒီပနတီပြတ်တဲ့ဘောကလေကျွန်တော်တို့ပြောမယ်ဆိုရင်ဒါလည်းပြီးသင့်ပါတယ်ပြီးသင့်ပါတယ်ကျွန်တော်တို့ပြီးသင့်တဲ့အချိန်တုန်းမှာဒီလိုပနတီပေးလိုက်တဲ့အကြောင်းအရာကျွန်တော်ပြန်လေးပြီးတော့သုံးသပ်ကြအောင်နော်ဟုတ်ကဲ့ပြပေးလိုက်တဲ့အကြောင်းအရာမှာအဓိကကျွန်တော်တို့ကအောင်ဆုံးနေတဲ့ဒီဖြတ်ထုတ်တာမာဟင်ကလေးချင်းတော့ပြီးတော့ဟုတ်ပြန်ရရှိသွားတယ်အင်ဒိုနီးရှားပြန်ရရှိသွားပြီဒီဘောလုံးကိုဆွဲထွက်ခြင်းမှာပြပြောင်းလေးရဝင်ပုတ်ဝင်အုပ်လိုက်တယ်ဘောလုံးမထိပဲ6သွားအုပ်မိပြီးတော့ပနတီပေးလိုက်ရတာပါဟုတ်ကဲ့ပြောမယ်ဆိုရင်ဒါတော့ပနတီကတော့ဒီပေးသင်းပေးတတ်တဲ့ပနတီတစ်ခုလို့ဆိုပါပါဟုတ်ပြောမယ်ဆိုရင်ကျွန်တော်တို့အဲ့ဒီပနတီပေးလိုက်ပြီးနောက်ပိုင်းကျွန်တော်တို့ဒီနေ့အပွဲစဉ်မှာကျွန်တော်တို့ဒါတော့ဘောလုံးကပွဲတော့ပြီးသွားပါပြီဒါပေမဲ့အားလုံးကကျွန်တော်တို့အားလုံးအနေနဲ့ဝေဖန်ထောက်ပြရမယ်ဆိုလို့ရှိတော့ဒီနေ့ပြိုင်ပွဲစဉ်မှာလက်ရှိအချိန်မှာကျွန်တော်တို့ရှင်မိုင်ကစားခဲ့ပြီးသွားပြီပြီးသွားတဲ့အချိန်မှာအရာအားလုံးကပြီးသွားပါပြီဒါပေမဲ့ကျွန်တော်တို့ရောင်းနေရင်းထဲမှာလုံးဝအားလုံးညှော်နေတာတဲ့ဟာလုံးဝဝန်းနေဆုံးအချိန်တွေရောက်နေရပါဟုတ်ကဲ့ပြောမယ်ဆိုရင်ဒီနေ့ဟိုဝေဖန်ထောက်ပြမယ်ဆိုကျွန်တော်တို့စပြီးတော့ပွဲထွက်လာခဲ့လူစင်ဟုတ်ကဲ့လူစင်ထွက်လာခဲ့တဲ့ကြုံမင်းရဲလင်းအောင်ပြီးလို့ချင်းအလဲမှာစားရိုက်စားမှာဒေးဗစ်တန်တို့ဒေးဗစ်တန်ဟုတ်ဒီနေ့ထုံးလို့ဒီလိုတောင်မန်စားမိုင်းနဲ့ပတ်ဆောင်ဝါနေနဲ့တုံးပြလာခဲ့ဒါပေမဲ့လည်းခက်တာကဗျဒီလိုကစားမားတွေကခုနသူတို့ကျွန်တော်တို့ဝေဖန်တာတော့မဟုတ်ပါဘူးဒါပေမဲ့လည်းဒီကွင်းလေပိုင်းစိုးမုံမှောက်တော့ဖတ်တင်းရဲ့ဒီကွင်းလေပိုင်းကိုစိုးမုံဖို့အတွက်ပို့ပြီးတော့ခက်ခဲနေတယ်လို့ပြောစားပြီးဟုတ်ကဲ့ဗျဒီကွင်းလေပိုင်းနဲ့ပတ်သက်ပြီးတော့ကိုနေဒီကပေါ့နော်ကျွန်တော်တို့ပြန်ပြီးတော့စိုးရင်ဟိုဒါကျွန်တော်တို့ကအနှွမ်းမှုခံနေရတယ်ဆိုတော့ကျွန်တော်တို့ဘာပြန်လုပ်မလဲအရင်ဆုံးကဒီကကန်တင်ပြီးတော့ပြေးတိုးပြီးတော့ကစားလို့မရတော့ဘူးကျွန်တော်ဘက်မှာလုံးဝဟိုစတိတ်ပဲဖြစ်မဲ့မီဖီတယောက်ပေါ့နော်ပွဲစားတွေကပြဿနာကြီးဖြစ်နေတယ်ဒီမီဖီပေါ့နော်မီဖီထဲမှာဒီမီဖီထဲမှာခြုံကြည့်မဲ့သူဒီနိုင်လုံးလေးရတာအကောင်းဆုံးအနေထားမှာရှိမှာပေါ့နော်ဘာလို့လဲဆိုတော့ပွဲရဲ့ pressure တန်းကအရန်ခံရမှာလေပရိတ်ဟိုဒါ player အတွက် player အတွေ့အကြုံမရှိတဲ့အချိန်မှာအရန်ခံစားရမယ်ဒီအချိန်မှာကျွန်တော်တို့အတင်က1-0လို့လဲရှုံးနေတယ်ဒီပါဘယ်လိုပြန်ချိဖြတ်မလဲဒီအချိန်မှာမီဖီကိုပြန်ပြီးကျွန်တော်တီငိန်လို့ဖို့တီငိန်မှုလိုအပ်တယ်လေဒီအချိန်မှာတီငိန်မှုလိုအပ်တဲ့အချိန်မှာတော့သူတို့အကောင်းဆုံးလူစားလဲမှုတော့မပြုတ်လုံနိုင်ခဲ့ဘူးဟုတ်ကဲ့အဲ့ဒါကြောင့်ကျွန်တော်ပွဲပြီးဆုံးတဲ့အထိကိုကျွန်တော်အင်ဒိုနီးရှားရဲ့ပွဲပြီးကန်ဒီမိနစ်80နောက်ပိုင်းမှသာကျွန်တော်တို့ပြန်ပြီးအဲ့တိုက်စစ်ဆင်ခွင့်ရပြီးတော့ကျွန်တော်တို့ရဲ့အရှုံးတကူကိုကျွန်တော်ပြန်မချေပါနိုင်ခဲ့တာလို့ကျွန်တော်ထင်ပါတယ်ဟုတ်ကဲ့ဒါဆိုရင်ကျွန်တော်တို့အဓိကဒုတိယပိုင်းပွဲစားတယ်ပွဲစားတဲ့အချိန်မှာကြောကိုကိုထည့်တယ်ဟုတ်ကဲ့အဲကြောကိုကိုဒီနေ့ပွဲစဉ်မှာပတ်ဆောင်မှာဘာကြောင့်များကျွန်တော်ခမိုင်းပိုင်းပွဲစားချင်းအတွင်းထဲမှာသူတင်တဲ့စပြီးတော့ first line တဲ့မထည့်ခဲ့လာဆိုကျွန်တော်တစ်ချက်စဉ်းစားကြဟုတ်ကဲ့ကျွန်တော်တို့အတွက်တကယ်အားရောက်နေတာဂျီလင်းအတွက်ဂျီလင်းတန်ရအောင်ဟုတ်ကဲ့ဂျီလင်းဟုတ်ကဲ့မီဖီတယောက်အားရောက်နေဟုတ်ဒီနေ့ပွဲစဉ်မှာကျွန်တော်တို့အားလုံးမျှော်လင့်ထားတာတော့ဒီ line မှာကြောကိုကိုပါမလားဆိုအားလုံးမျှော်လင့်တာဒါပေမဲ့မပါခဲ့ဘူးဒီလိုအနေထားနဲ့ပတ်သက်ပြီးတော့ပတ်ဆိုင်ဝါရဲ့လေးပြောင်းအနေနဲ့ပတ်သက်ပြီးတော့ဘာသာပြောကျွန်တော်ဘယ်လိုသူဆုံးဖြတ်လဲတော့မသိဘူးနော်ကျွန်တော်အနေနဲ့တော့ဒီဟာတကယ်ကိုအရေးကြီးဆုံးပွဲပါပဲနောက်ဆုံးပွဲလဲပြီးဆိုတော့ဒီဂျူရီယာထိုင်းနဲ့ပွဲတွေပါတယ်လေအကုန်မေ့လိုက်တယ်ကျွန်တော်ဒီပွဲကတကယ်ကိုသေချာရဲ့အချိန်မှာဒါတကယ်ကိုခက်ခဲနိုင်တဲ့ပွဲကျွန်တော်လည်းထင်နေချင်မှာသူကတော့ဘလို့တွေးပြီးတော့ထွက်လာလဲတော့မသိဘူးเนาะကျွန်တော်ဘက်ကတော့ဘလို့ပဲဖြစ်ဖြစ်ပွဲတိုင်းကိုတိုက်ပွဲဝင်လာတယ်ကိုကစားသမားတယောက်ကကော်ဖီနဲ့ပြည့်နေတယ်အဲ့ဒီတော့ကျွန်တော်သူ့ကိုတော့အရင်လိုင်းနဲ့အတိုင်းထည့်ပြီးသုံးသိခြင်းနေပေါ့ဒါပေမဲ့ပွဲထွက်လာချင်မှာတော့မှားယွင်းနေတယ်ကျွန်တော်တို့ထင်တဲ့အတိုင်းမဟုတ်ဘူးတသက်ဖြစ်နေတာတော့တွေးရပြန်ဟုတ်ကဲ့ကျွန်တော်တို့ဒီနေ့ပွဲစဉ်မှာလိုင်းထဲမှာကြောကိုမပါခဲ့ဘူးကြောကိုပါခဲ့တဲ့ဒုတိယပိုင်းပွဲစမှာလေကျွန်တော်တို့အနေနဲ့ထင်တော့ရလက်မကောင်းခဲ့ဘူးเนาะထင်တော့ရလက်မကောင်းခဲ့တဲ့အချိန်မှာကျွန်တော်တို့ဒီကိုရရှိဖို့လေပို့ပြီးတော့ဟိုခက်ခဲသွားခဲ့လို့ခက်ခဲသွားလို့ဆိုတော့ကျွန်တော်တို့ကြောကိုကိုဝင်လာခဲ့ဒါပေမဲ့ပြိုင်မဲ့အသင်းရဲ့ကစားသမားတွေကလည်းကြောကိုကိုအတိကနော်စုဖွဲ့ပြီးတော့ကျွန်တော်တို့ကစားသမားတွေနဲ့ဒီချိန်မှာနားလည်မှုနိုင်ခဲ့လိုအပ်တာက
ကျွန်တော်တို့ကိုပဲဘောလုံးကအများဆုံးပေးဖို့မှုတွေပြုလုပ်ပြီးတော့တိုက်စစ်ကိုဒီကတော့ကျွန်တော်တို့တယောက်ထဲနဲ့တော့တိုက်စစ်ဖို့အရန်ခက်ခဲနေမယ်ဘာလို့လဲလဲမဖီးရဲ့ပေါ့နော်စပိုးတင်းကလည်းအရန်ရေးကြီးရရှေ့တန်းဒီမှာတယောက်တော့ပေါ့နော်ဒါပေမဲ့ကျွန်တော်တို့ကြောက်ကိုဝင်လာတဲ့အချိန်မှာတစ်ဖက်အတင်းအင်ဒိုနီးရှားတင်းကလုံးဝစတရီပဲဖြစ်နေပြီသူတို့မှာကွန်ဖီဒန့်ပြင်းနေဝန်
တို့ရဲ့လက်တွေထွက်ပေါ်ခဲ့လဲဘယ်လိုမျိုးတွေဖြစ်ခဲ့လဲပြီးလို့ရှိရင်ဒုတိယပွဲစားကြီးမှာဘယ်လိုမျိုးတွေဖြစ်ခဲ့တယ်လဲဆိုတာကျွန်တော်တို့တင်ဆက်ပေးနေမှာလေပြန်လဲပြီးတော့ကြည့်ရှုခန်းစားကြကြပါခင်ဗျာကျွန်တော်ပြောမယ်ဆိုလို့ရှိရင်ဒီနေ့ကျွန်တော်နေအခွင့်အရေးတချို့တော့ရခဲ့ပါတယ်ဟုတ်ကဲ့ဗျာဒါပေမဲ့ဟုတ်ကဲ့ဟုတ်ကျွန်တော်တို့အခွင့်အရေးရတယ်ဒီပေါ့နော်အင်္ဂလိပ်စာအခွင့်အရေးပို့ပြီးတော့ကိုရဖို့နီးစက်တဲ့အခွင့်အရေးရခဲ့တယ်ခင်ဗျာဟုတ်ကဲ့ပြောမယ်ဆိုရင်ကျွန်တော်တို့ကစားမအောင်ဆိုတော့ဒီမှာအော့ရှော့ကိုသူ့နဲ့ပိတ်ဖို့ကြိုးစားတယ်ဟုတ်ကန်တင်လိုက်တဲ့အချိန်မှာသွားတော့နော်ဟုတ်ကဲ့ခင်ဗျာဒါတော့ဒီရစီတဲ့ဘောတော့ဂွေမပြပြအောင်ပြောမယ်ဝေမပြပြအောင်နေနေလေဒီကသူ့အနေနဲ့မလုံမခက်ကိုဖြစ်နေကြမလုံမခက်ဖြစ်နေတဲ့အချိန်မှာပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီဂိုးသမားအနေနဲ့ဟိုပနတီပစ်တဲ့ဘောတစ်ဖက်သင်းကကန်လိုက်ပြီးကန်လိုက်တဲ့အချိန်မှာသူ့အနေနဲ့ပြန်ပြီးတော့မလုံမခက်ကိုနော်မလုံမခက်ကိုကျွန်တော်တို့ဂိုးသမားအနေနဲ့လောက်ခဲ့ကာကွယ်လိုက်ချိန်မရှိခဲ့တယ်လို့ဖြစ်သွားတယ်ဟုတ်ကဲ့ပြောမယ်ဆိုရင်တိုင်းမင်းနည်းနည်းလေးလွယ်ပါဦးကောင်လေးကပြေးလာတယ်ပြေးလာရင်မကန်ဘူးမတစ်ချက်ရက်ပြီးတော့ကန်လိုက်တာဟုတ်ကဲ့ဒီအချိန်မှာသူ့ရဲ့တိုင်းမင်းလေးနည်းနည်းလွယ်သွားတယ်လို့ကျွန်တော်မြင်တယ်ခင်ဗျာဟုတ်ကဲ့ပြောမယ်ဆိုရင်ကျွန်တော်တို့ဂိုးသမားပြည့်ဖြူအောင်ဒီနေ့ပွဲစဉ်မှာကျွန်တော်တို့တိတ်ပြီးတော့အမားတော့တိတ်မရှိပါဘူးဒါပေမဲ့ချို့တော့အမားတွေကဟိုတကယ်ကိုကြီးကြီးမားမားအမားဖြစ်တယ်အမားတော့တိတ်မရှိဘူးဒါပေမဲ့သူပြုတ်လို့တဲ့တဲ့အမားတော့တော်တော်လေးကြီးသွားခဲ့နော်ဟုတ်တာဒီမျိုးတော့ဒါတော့တသိန်းလုံးပေါ့နော်ကျွန်တော်လည်းဟုတ်တာ6ပြရမယ်ကျွန်တော်ပြောပြရမယ်ဆိုရင်တော့ဒီတသိန်းလုံးอ่ะဗောနော်เนเนလေးစိုးရင်စိတ်တွေများပြီးတော့အရန်ကိုဟုတ်တာကျွန်တော်ကြည့်ရတာအရန်ကြီးကိုကစားမှအရန်လှုပ်ရှားပြီးတော့သူတို့ရဲ့အကောင်းဆုံးပုံစံတွေလည်းသူတို့မဖော်နိုင်တော့ဘယ်နဲ့လေသူဒီပွဲရဲ့အင်ဒိုနီးရှားရဲ့အောက်ကိုရောက်သွားတယ်လို့ကျွန်တော်မြင်တယ်ကစားပွဲအောက်ကိုရောက်သွားလို့မြင်တယ်အရန်ဘောလုံးရရတယ်ဘောလုံးပွဲကိုမတီဆောက်တော့ဘယ်နဲ့ကန်တင်နဲ့လေအဲ့ဒီမှာကျွန်တော်တို့စပြီးတော့ဒုက္ခရောက်တာဟုတ်ကဲ့ပြောပြဆိုရင်ကျွန်တော်တို့ဒီကဒီပွဲစဉ်အားလုံးတော့ပြီးဆုံးသွားခဲ့ပြီပြီးဆုံးသွားတဲ့အချိန်မှာကျွန်တော်တို့မြန်မာအသင်းနဲ့အင်ဒိုနီးရှားတီးကိုရှုံးနေသွားခဲ့ပြီးတော့ဒီအုပ်စုစရာတွေပဲလှည့်ပြန်ခဲ့ရပြီဆိုတော့အားလုံးတော့အဆင်ပြေကောင်းဖြစ်ပြီဟုတ်ကဲ့နော်ဟုတ်ဟုတ်ပါပြီဒါကတော့ပရိသတ်ညောင်းကိုဒီမြန်မာအသင်းနဲ့အင်ဒိုနီးရှားတီးတို့ပွဲစဉ်ပြီးသွားတဲ့အချိန်မှာကျွန်တော်တို့ကတော့ပွဲစဉ်ပြီးတဲ့အချိန်မှာဒီပြန်နေပြီးတော့ပြောပြတင်ဆက်ပြရဖြစ်ပါတယ်ပရိသတ်ညောင်းအနေနဲ့ကျွန်တော်တို့တုံသက်တဲ့ဆက်မှုကိုကျွန်တော်တို့ဂျင်းနဲ့နိုင်မယ်လို့ယုံကြည်မိပါတယ်တင်ဆက်မှုကိုဒီမှာပဲခေတ္တခဏရနာပေးပြပါခင်ဗျာ